Okay အားလုံးပဲမင်္ဂလာပါအခုတစ်ခေါက်တသနာဖြည့်ရှင်းနည်းလေးတစ်ခုပြောပြမယ်ပေါ့နော်ခုကဘာလဲဆိုတော့ခုအရင်ကတော့ဒီကိစ္စအများတန်းလို့တစ်ခါလေးကြုံနေကြပြဿနာလေးဒါပေမဲ့တိုက်ဆိုင်ဒီနေ့မှဖြစ်တာရောဟို record လုပ်လို့အဆင်ပြေနေတာနဲ့ခါတဲ့ဒီနေ့လုပ်လိုက်တယ်အဲ့တော့ဘာလဲခုပြဿနာဘာဖြစ်တာလဲဆိုတော့ဒီ runner ချတယ် runner ချရင်ကျွန်တော်တို့ဒီမှာဒီ render engine နှစ်ခုရှိရပါတော့ like guest နဲ့ကျွန်တော်တို့array map တုံးရင်လည်း array map ပေါ့နော်ဒါမှမဟုတ်လည်း brute force တုံးရင်လည်း brute force ပေါ့အဲ့ဒီထဲမှာကျွန်တော်များသောအားဖြင့် like guest ကိုတုံးလို့ရှိတယ်အဲ့တော့ like guest တုံးတဲ့ process မှာတော့ runner ချမယ်ဆိုအရင်ဆုံးတော့ geometry တွေကိုအရင်ဆုံးတွားပြီးတော့ calculate လုပ်တယ်ပြီးပြီဆိုတော့မှlike guest လုပ်တယ် like guest ပြီးပြီဆိုတော့မှ array map ကိုလုပ်တယ်အဲ့တော့ပြဿနာကဘယ်ဒီမှာစုံလဲဆိုရင်အခုပြောမယ့်ဟာက like guest တွက်နေတယ် calculate လုပ်နေတဲ့အချိန်မှာ render ကအရန်ကြာတယ်စောင့်ရတာလေပုံမှန်အားဖြင့် like guest တွက်နေရင်တွားရမယ့်ကိစ္စကိုတန်းပြီးအဆုံးထိမတွားဘဲနဲ့တည့်နေရပါတော့ဟို runner လုပ်နေသလိုမလုပ်နေသလိုအဲ့နေရာမှာတော်တော်လေးကြာနေတတ်တယ်အဲ့ပြဿနာရှင်းရအောင်နော်အဲ့တော့ဖြစ်ပုံဖြစ်နည်းကိုအခုပဲ runner ချကြည့်မယ်နော်အခုဒီမှာကြည့်ရအောင်ဒီမှာလေးကြည့်လိုက်အောင်နော် updating object လုပ်မယ်ပြီးရင် compiling geometry လုပ်မယ်ပြီးရင်အခုဒီမှာ like guest နော်သူတွက်နေပြီ build လုပ်နေပြီဒီမှာသူတစ်ခါလေးဒီစချင်းလေးမှာရက်နေတယ်ဒါမှမဟုတ်ရင်အခုဒီမှာတွေ့လားသူလုံးနေ building like guest နော် like guest ကိုတွက်နေတယ်သူတို့တော်တော်နဲ့မတက်တော့တွေ့လား taking very long ပေါ့နော်အကြာကြီးစောင့်ရတယ်ပုံမှန်ဆိုရင်ဒီ like guest ဆိုတဲ့အရာစောင့်ရတဲ့အရာမဟုတ်ဘူးဗျာဒီလောက်ကြီးစောင့်ရတယ်မဟုတ်ဘူးတန်းပြီးတော့သူ auto လိုလေးတန်းပြီးတက်သွားရုံပဲအဲ့ခါမှာဒီနေရာမှာတော်တော်ကြီးကိုစောင့်နေရတယ်နော်တော်တော်ကြီးစောင့်နေရတယ်ဒါဟာတကယ်ဒီ array map ကတော့မရောက်သေးဘူးမရောက်သေးဘဲနဲ့ကိုကျွန်တော်တို့မှာဒီမှာတစ်နေ like guest တွက်နေရမယ်ကျွန်တော် cancel မလုပ်သေးဘူးเนาะဘယ်လောက်ထိဒီကောင်ကြာနေမလဲတစ်ချက်စောင့်ကြည့်ရအောင်เนาะဘယ်လောက်ထိစောင့်ရမလဲကြည့်မယ်โอเคဆိုတော့ဒါဆိုရင်တခုခု something wrong နေပြီလို့သာမှတ်လိုက်ဟုတ်ပြီเนาะတိတ်ပြီးတော့အချိန်ကုန်ခံပြီးစောင့်မနေနဲ့เนาะဒီမှာပြဿနာတစ်ခုရှိနေပြီဆိုတာတန်းပြီးတိလိုက်တော့โอเคအဲ့ဆိုရင်ကျွန်တော် cancel လုပ်လိုက်မယ်เนาะโอเคမှတ်ထားเนาะကျွန်တော် like cache တော်တော်လေးကိုကြာနေပြီโอเคကျွန်တော် cancel လုပ်လိုက်မယ်အဲ့ဆိုရင်ဒါ view တစ်ခုပေါ့နောက်ထပ် view တစ်ခုကိုသွားပြီးတော့ runner တစ်ချက်သွားပြီးကျွန်တော် click နှိပ်ကြည့်မယ်เนาะ runner တစ်ချက်သွားပြီးတော့လုပ်ကြည့်ရအောင်ဒီ view မှာရောဖြစ်သလားဆိုတော့တစ်ခါကျရင် view ကြောင့်မို့လို့ camera view ပုံမူတည်ပြီးတော့ပြဿနာဖြစ်တတ်တဲ့အလေးထားမှာကိုကမှားပြီးတော့ထင်တတ်တယ်เนาะဒီမှာကြည့်အောင်เนาะဒီလား like guess ဒီမှာစောစောကဒီနေရာထိရောက်သေးတယ်အခုဆိုရင်အစာပိုင်းလေးမှာရင်တော့တစ်နေပြီโอเคเนาะဆိုတော့โอเคဒါကပြဿနာရဲ့အရင်းမြစ်ပေါ့နော်ဒါဘာပြဿနာလဲဆိုတော့အခု like guess တွေ့နေကြာတဲ့ပြဿနာအဲ့တော့ကျွန်တော် cancel လုပ်လိုက်မယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်သူ့ရဲ့ဖြည့်ရှင်းနည်းလေးကိုပြောပြမယ်ဖြည့်ရှင်းနည်းကအများကြီးခေါင်းစားနေစရာမလိုဘူးအများကြီးအဆင့်တွေလောက်စရာမလိုဘူးတစ်ဆင့်လေးပဲလုပ်ရုံပဲအဲ့ဘာလဲဆိုတော့ကျွန်တော်တို့သူ့ရဲ့သဘောကဘာလဲဆိုတော့ဒီကျွန်တော်တို့ရဲ့ scene ထဲမှာ object တွေကို mask ထည့်တယ်နော် 3D model တွေကိုနောက် internet က download လုပ်ထားတာတွေကိုယ့်ရဲ့ library က download လုပ်ထားတဲ့ဟာတွေခေါ်ဆွဲထည့်တဲ့အခါမှာသူ့မှာဘာဖြစ်လဲဆိုတော့ဒီ material ပေါ့နော်အထူးသဖြင့် standard material မျိုးလေးတွေပါလာတဲ့အဲ့ material တွေကဖြစ်တာနော်အဲ့ material တွေကြောင့်မို့လို့ဒီ calculation လုပ်တဲ့အခါတွေမှာအရန်နှေးနေတဲ့ဟာမျိုးတွေဖြစ်တာအဲ့တော့အဲ့ရှိသမျှပါလာသမျှ standard material တွေကိုကျွန်တော်တို့ကခု Vray ဆိုရင် Vray material ပြောင်းလိုက်ပြီပေါ့နော်ခုလောလောဆယ်ကျွန်တော် Vray engine နဲ့တွားနေတယ်အဲ့အတွက် Vray နဲ့သုံးမယ်တကယ်လို့ကိုက Corona သုံးမယ်ဆိုရင်အဲ့ Corona ကိုCorona material ပြောင်းပေါ့ okay ဒါ solution ကအဲ့ဒါပဲအဲ့တော့ဘယ်နားမှာ material ဘယ် material က standard ဖြစ်နေလဲဆိုတော့ကျွန်တော် live ပြီးရှာနေကြမလို့ဘာလုပ်မလဲကျွန်တော် sense converter နော် Vray sense converter ကိုသုံးလိုက်မယ်ဆိုရင်အဆင်ပြေပြီဆိုတော့ okay right click okay နော်ဘာမှ select မှတ်စရာမလို right click ပြီးပြီဆိုတာနဲ့ဒီမှာ Vray Scene Converter နော် Vray Scene Converter အဲ့ဒါလေးရှိတယ်အဲ့ Vray Scene Converter လေးကိုနှိပ်လိုက်မယ်ဟုတ်ပြီနော်ပြီးရင်ဒီထဲကနေကျွန်တော်တို့ဘာမှအခြားဟာတွေကို tick မလုပ်ဖ ೇನೆ ဒီမှာ convert standard materials opacity to Vray material reflection ဒ
ဒါလေးကိုလုပ်မယ်နော်ကျွန်တော် no need to tick နော်ဒီကောင်လေးဒီတိုင်းပဲ default တိုင်းပဲထားခဲ့မယ်ပြီးရင် convert လုပ်လိုက်အဲဆိုရင်ဒီနေရာမှာ material တွေအကုန်လုံးကို view material ပြောင်းမယ်အဲ့ဒီအချိန်မှာခဏလေးစောင့်ရလိမ့်မယ်နော် just wait for a while normally it won't take even a minute ခါလေးမှသူ1 minute တော့မကြာဘူးနော်ပြီးသွားပြီဆိုရင် okay fine ဒါဆိုရင်ပြီးသွားပြီဆိုရင်သူ auto ပျောက်သွားလိမ့်မယ်ဆိုတော့ let's try it again နောက်တစ်ခေါက် runner ချကြည့်အောင် okay မကြည့်ရအောင်နော်ဒီမှာ compiling geometry building like it okay ဒီမှာကြည့်လိုက် building like it finish နော် okay သွားပြီတွေ့လားဒီဟာကိုစောစောကလို့ like it တွက်နေတဲ့နေရာမှာမကြာတော့ okay so ဒီမှာ like it ပြီးသွားပြီဆိုမှဒီဟာကျတော့ array map ကိုသူကတွက်တယ်ဆိုတော့ဒီလိုလုပ်ခြင်းအပြင်ဒီလိုဒီဟာဒီဖြည့်ရှင်းနည်းနဲ့ကျွန်တော် like it building like it ပေါ့နော် like it build လုပ်နေတဲ့အချိန်မှာကြာတဲ့ပြဿနာကိုဖြည့်ရှင်းပြီးသားဖြစ်သွားလိမ့်မယ် okay နော်ဆိုတော့ဒီလိုနည်းနဲ့စမ်းကြည့်ပါနောက်အများဒါပြဿနာအဲ့လိုပြဿနာတွေကနေကြုံသွားလိမ့်မယ်ဘယ်လိုနေရာအားကြောင့်လဲဆိုတော့ဒီကိုရီးယားဒီ 3D object တွေကိုအများတန်းခေါ်ပြီးတော့ထည့်နေရလိမ့်မယ်နော် mask ထည့်တဲ့အခါမှာအဲ့လိုတချို့သော material မှားလေးပေါ့နော်standard material လေးအဲ့ဟာမျိုးလေးတွေအများတန်းလို့ပါလာတတ်တယ် okay နော်ဆိုတော့အဲ့ဟာမျိုးပါလာခဲ့ရင်ဒီလိုနီးနဲ့ဖြည့်ရှင်းကြည့်လိုက်ပါအားလုံးအဆင်ပြေသွားလိမ့်မယ် okay နော်ဆိုတော့ဒီလောက်ဆိုရင်ကျွန်တော်တို့ဒီပြဿနာကိုဖြည့်ရှင်းလို့ရပြီကျွန်တော် render ပြီးအောင်ဒီမဆောင်တော့ဟုတ်ပြီနော် render ပြီးအောင်မဆောင်တော့ဒီကောင်ကကျွန်တော် high setting နဲ့ render လုပ်ထားတာဖြစ်တဲ့အတွက်သူကတော့တော်တော်နဲ့ပြီးမှာမဟုတ်ဘူးဆိုတော့သူ့ကိုပြီးအောင်ဒီကျွန်တော် render ပြီးအောင်တော့မလုပ်တော့ဘူး okay နော်ဆိုတော့ဒါဆိုရင်အားလုံးအဲ့နည်းလေးနဲ့ try ကြည့်ပါအားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ် okay နော်နောက်ထပ်ဒီလိုမျိုး problem လေးတွေ solving လေးတွေသိကျင်တယ်ကြုံကျင်တယ်ဘယ်လိုဖြည့်ရှင်းမလဲဆိုတာလေးတွေကိုသိကျင်တယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားလိုက်ပါအဲ့ထဲမှာဒီ 3D Max နဲ့ပတ်သက်တဲ့ error တွေ tips တွေနော် trick တွေအဲ့ဟာတွေအကုန်လုံးကိုကျွန်တော်အလင်းတင်တယ်လို့ပြောပြပေးသွားမယ်တင်ပေးသွားမယ် okay နော်ဆိုတော့အဲ့ဟာကျွန်တော် channel လေးကို subscribe လုပ်ထားလိုက်ပါဒါဆိုရင်ကျွန်တော်နောက်တစ်ခေါက်ကြာမှာပဲပြန်ပြီးတွေ့ကြရအောင်နော် see you